အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးကတော့ဖုန်းနဲ့ပဲဗီဒီယို edit လုပ်ပြီးတော့ YouTube မှာဗီဒီယိုတင်မဲ့သူတွေအတွက်အသုံးဝင်မဲ့ဗီဒီယိုလေးတစ်ခုဖြစ်ပါတယ် YouTube ကနေပြီးတော့ဖုန်းနဲ့ပဲဗီဒီယို edit လုပ်တဲ့လူတွေအတွက်အဆင်ပြေအောင်ဗီဒီယို editing တစ်ခုကိုထုတ်ပေးလိုက်ပါပြီ YouTube Create ဆိုတဲ့ application လေးပဲဖြစ်ပါတယ်လောလောဆယ်တော့ YouTube Create ရဲ့ beta version ကို APK Viewer မှာ download ချပြီးတော့သုံးလို့ရပါတယ် Play Store မှာလည်းရှိပါတယ်ဒါပေမဲ့ Play Store မှာကကျွန်တော်တို့ဒီမြန်မာနိုင်ငံ server နဲ့ဆိုရင်ရှာလို့တွေ့မှာမဟုတ်ပါဘူးကျွန်တော်တို့ကတခြား server ကိုပြောပြီးတော့ Play Store မှာ download လုပ်မယ်ဆိုရင်တော့ရှာတွေ့ပါလိမ့်မယ် application ရဲ့ download link ကိုလည်းကျွန်တော်ရဲ့ Telegram မှာတင်ပေးလိုက်ပါမယ်ကျွန်တော် Telegram channel ရဲ့ link ကိုတော့ဒီ video ရဲ့ description ထဲမှာကျွန်တော်ထည့်ထားပေးပါမယ် TikTok ဆိုရင်သူတို့ရဲ့ကိုယ်ပိုင် video editing app CapCut ရှိတယ်အဲ့ဒီအတွက် YouTube ကလည်းသူတို့ရဲ့ကိုယ်ပိုင် editing app တစ်ခုဖြစ်တဲ့ YouTube Create ဆိုတာကိုထုတ်ပေးလိုက်တယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒီတော့ကျွန်တော် YouTube Create ဆိုတဲ့ application လေးကိုသုံးပြီးတော့ကျွန်တော်ကြိုက်တဲ့အချက်တွေကျွန်တော်မကြိုက်တဲ့အချက်တွေဘယ်လိုလူတွေသုံးတယ်လဲဘယ်လိုလူတွေမသုံးသင့်ဘူးလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာပြပြပေးပါမယ်ပထမဦးဆုံးကျွန်တော်သဘောကျမိတဲ့အချက်ကကျွန်တော်မှမဟုတ်ပါဘူးဒီ YouTube မှာဗီဒီယိုလုပ်နေတဲ့လူတွေတော်တော်များများသဘောကျမဲ့အချက်ထင်ပါတယ် Audio Cleaning Effect ဆိုတဲ့ feature လေးပါ Audio Cleaning Effect ကကျွန်တော်တို့ရဲ့ဗီဒီယိုထဲမှာပါတဲ့အတန်တွေအခုလိုမျိုးကျွန်တော်စကားပြောနေတဲ့အတန်ဆိုရင်ကျွန်တော်ဘေးနားမှာစူညံနေတဲ့နည်းနည်းပါးပါးစူညံမှုလေးရှိတယ်ပါဗျာအဲ့လိုအတန်တွေကို short ချပေးနိုင်တဲ့ feature တစ်ခုဖြစ်ပါတယ်တောင်းတန်ကိုစူညံတာမျိုးတော့ဒီ Audio Cleaning Effect လေးကဖြည့်ရှင်းပေးနိုင်ပါလိမ့်မယ်အခုဆိုရင်လည်းကျွန်တော်အခုစကားပြောနေတယ်ကျွန်တော်ရဲ့အမွေးကြမှာနည်းနည်းငှက်တန်လေးတွေရှိမယ်ခုမိုးလေးနည်းနည်းယူရနေပါဗျာအဲ့လိုမျိုးအတန်လောက်ဆိုရင်တော့ဒီ Audio Cleaning Effect လေးနဲ့ဖြည့်ရှင်းလို့ရပါတယ်ရိုင်းစူညံတာမျိုးဆိုရင်တော့အဆင်ပြေမယ်လို့မထင်ပါဘူးဒါပေမဲ့လည်းဘာပဲဖြစ်ဖြစ်တော့ဒီ feature လေးကတော်တော်လေးကိုအသုံးဝင်တဲ့ feature လေးပါအားလုံးလည်းကြိုက်နေတတ်မဲ့ feature လေးလို့လည်းကျွန်တော်ထင်ပါတယ်နောက်တစ်ခုကသူ့ရဲ့ application ထဲမှာပါတဲ့ background music တွေ sound effect တွေက copyright မရှိဘဲနဲ့ကျွန်တော်တို့ယူသုံးလို့ရတဲ့အချက်ဖြစ်ပါတယ်တခြား editing app တွေမှာပါတဲ့ background music တွေ sound effect တွေကကျွန်တော်တို့ရဲ့ video မှာယူသုံးပြီးတော့ကျွန်တော်တို့က YouTube ပေါ်တင်မယ်ဆိုရင် copyright claim ခံရတာတွေ copyright မိတဲ့ပြဿနာတွေရှိနိုင်ပါတယ်အခုဒီ application ထဲမှာပါတဲ့ background music တွေ sound effect တွေက YouTube ရဲ့ platform ပေါ်မှာတင်လို့အဆင်ပြေအောင် copyright လွတ်တဲ့တခြင်းတွေပဲသူကထည့်ထားပေးတာပါကျွန်တော် Facebook တော့ကတော့မစမ်းကြည့်ရသေးဘူးဗျာအခုဒီ application မှာပါတဲ့ဟာတွေက Facebook ပေါ်လွတ်မလွတ်တော့ကျွန်တော်တော့မသိဘူး YouTube မှာဆိုရင်တော့ဒါတွေက copyright မရှိဘဲနဲ့သုံးလို့ရပါတယ်ကျွန်တော်ထင်တာတော့ YouTube Studio တွေကကျွန်တော်တို့ audio library ရဲ့တခြင်းတွေကိုပဲဒီမှာပြန်ထည့်ပေးထားတယ်လို့ကျွန်တော်ထင်ပါတယ်အရင်တော့ဆိုရင်တော့ဗျာကျွန်တော်တို့က copyright လွတ်တဲ့တခြင်းတွေသုံးဖို့ဆိုရင် YouTube ရဲ့ Studio တွေကိုသွား YouTube Studio တွေကမှကျွန်တော်တို့ audio library အဲ့ရနေ download ချပြီးတော့မှကျွန်တော်တို့ video မှာသုံးရတယ်နည်းနည်းလေးတော့အလုပ်ပို့ရှုပ်တယ်ပါဗျာအခုဆိုရင်တော့သူ့ရဲ့ application ထဲမှာပါပြီးသားဖြစ်တဲ့အတွက်တော်တော်လေးကိုအဆင်ပြေသွားပါပြီဒါကတော့ဒီ application ထဲမှာပါဝင်တဲ့ feature တွေထဲမှာကျွန်တော်အကြိုက်ဆုံးအချက်2ချက်ဖြစ်ပါတယ်နောက်ထပ်ကောင်းတဲ့ချက်တစ်ချက်ကတော့မြန်မာစာကိုလည်းဒီ application မှာအဆင်ပြေပြေချောချောမွေ့မွေ့ရိုက်လို့ရပါတယ်ကျွန်တော်တို့ CapCut မှာဆိုရင်ကျွန်တော်မြန်မာစာမှန်တဲ့ပြဿနာရှိတယ်အဲ့လိုပဲပြဿနာဒီ application မှာမရှိပါဘူးကျွန်တော်မြန်မာစာကိုအဆင်ပြေပြေချောချောမွေ့မွေ့ရိုက်လို့ရပါတယ်ဒါကလည်းကောင်းတဲ့ချက်တစ်ချက်ဖြစ်ပါတယ်နောက်တဲ့အချက်တွေကတော့ကျွန်တော်တို့ background ကို remove လုပ်လို့ရမယ် color တွေchange လုပ်ရမယ်ကျွန်တော် effect တွေထည့်လို့ရမယ်ဒါတွေကတော့ video editing app တွေတော်တော်များများပါတဲ့ feature တွေပါပဲဒါပေမဲ့ဒီမှာလည်းတော်တော်လေးကိုအဆင်ပြေပြေသုံးလို့ရတယ်ဒါလေးတွေကတော့ကျွန်တော်အခုစမ်းသုံးကြည့်တဲ့အချိန်တိုလေးအတွင်းမှာတွေ့ရတဲ့ကောင်းတဲ့ချက်လေးတွေပေါ့နော်တိတ်မကြိုက်တဲ့အချက်ရေလို့တော့မဟုတ်ပေမဲ့ပြောစရာရှိတဲ့တချို့အချက်လေးတွေရှိတဲ့အဲ့ဒါလေးတွေကတော့ကျွန်တော်တို့ export ထုတ်တဲ့အခါမှာ 1080p ပဲထုတ်လို့ရပါသေးတယ် 4K ထိထုတ်လို့မရပါသေးဘူးဒါပေမဲ့လည်းဖုန်းပေါ်မှာဆိုရင်တော့ 1080p ကတော့အဆင်ပြေပါတယ်ဒါပေမဲ့ရရင်တော့ပိုကောင်းတာပေါ့မရတဲ့ကိစ္စမရှိဘူး 1080p ကအဆင်ပြေတယ်video ratio အနေနဲ့3ခုပဲသုံးလို့ရအောင်မယ်။အမှတစ်ခုကတော့ကျွန်တော်တို့ YouTube ရဲ့ပုံမှန် size 60:9 သုံးလို့ရမယ်။ဒုတိယတစ်ခုကတော့ကျွန်တော်အခုဒီ video တင်ထားသလိုမျိုး square ratio ပေါ့နော်။ 1:1 ratio သုံးလို့ရမယ်ပြီးတော့ကျွန်တော် TikTok size 9:60ပေါ့နော်ဒီလိုအရှည်လိုက်။အဲ့3ခုသုံးလို့ရအောင်မယ်။ဒါပေမဲ့လည်းအဆင်ပြေပါတယ်3ခုနဲ့တည်း။ဒါပေမဲ့အခြားထပ်ပိုင်တော့ပိုကောင်းတာပါဗျာ။ဒါပေမဲ့အသုံးများဆုံးတော့ဒီ3ခုပါပဲ။အဆင်ပြေပါတယ်ဒါလည်း။ color fader အနေနဲ့ကတော့သိမမိုက်သေးဘူး။နည်းနည်းလေးတော့ခွန်းသေးတယ်ပေါ့ဗျာ။ပြီးတော့သူ့မှာ adjust လုပ်လို့ရတယ်ဆိုပေမဲ့ကျွန်တော်တို့လိုချင်တဲ့အကြောင်းတွေကိုတရောင်ချင်းချိန်လို့ရမယ် HSL setting နဲ့မပါသေးပါဘူးဒါလေးတွေကတော့အားနည်းချက်ပါ overall ခြုံပြောရမယ်ဆိုရင် YouTube video တစ်ခုကိုဖုန်းနဲ့ပဲ edit လုပ်ဖို့အတွက်လုံလောက်တဲ့ feature တွေပါဝင်နေလို့တော့ကျွန်တော်ပြောချင်ပါတယ်ဘယ်လိုလူတွေသုံးတင်တဲ့ဆိုတော့ရှင်းပါတယ် YouTube ကိုဖုန်းသုံးလုံးနဲ့လုပ်နေရတဲ့သူတွေ YouTube ရှင်းနဲ့ edit လုပ်ရတာတိတဲ့သူတွေအရင်ကွန်ပြီးတော့တဲ့ video editing ကိုအများကြီးမလုပ်ဘူးရိုးတန်း video blog လေးပဲလုပ်မယ် copyright လုပ်တဲ့ချင်းလေးသုံးမယ်ဆိုတဲ့လူတွေအတွက်ဒီ application လေးကအဆင်ပြေပါလိမ့်မယ်ဘလို့လူတွေအတွက်မဟုတ်ဘူးလဲဆိုတော့ graphic တွေသုံးမယ်ကျွန်တော်အကြောင်းတွေထည့်မယ် effect တွေအများကြီးထည့်မယ်ပုံလေးကိုဟိုဘက်ပြောင်းဒီဘက်ပြောင်းဟိုအပေါ်ရောက်ဒီအပေါ်ရောက်ဟိုဘက်လှည့်ဒီဘက်လှည့်မျက်စိနောက်တော့အတိတ်ပညာပြကျင်တဲ့လူတွေအတွက်ကတော့ဒီ application လေးကအဆင်ပြေမှာမဟုတ်ပါဘူးသိမကြခင်မှာလည်းဒီ YouTube Create ဆိုတဲ့ application လေးကိုအသုံးပြုပြီးတော့ YouTube video တစ်ပုတ်အစားဆုံး edit လုပ်တဲ့အနည်းကိုကျွန်တော်သင်ပေးဖို့ကြိုးစားပါဦးမယ် application ကအခုမှ beta version ထွက်တာဖြစ်တဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းဒီ application ကိုအချိန်အကြာကြီးမသုံးကြည့်ရသေးဘူးကျွန်တော်နည်းနည်းပဲသုံးကြည့်ရသေးတယ်ဖြစ်တဲ့အတွက်ဒီ application နဲ့ကျွန်တော်လည်း used to ဖြစ်ဖို့အတွက်ကျွန်တော်အချိန်တစ်ခုယူရပါဦးမယ်
အဲ့ဒါပြီးရင်တော့ကျွန်တော်အစားအဆုံးကျွန်တော် tutorial လုပ်ပေးဖို့ကိုကျွန်တော်စူးစမ်းပေးပါမယ်မြန်မြန်သင်ပေးစေချင်တဲ့ဆိုလဲဒီဗီဒီယိုရဲ့ comment အောက်မှာမြန်မြန်သင်ပေးပါဆိုပြီးတော့မှတ်ခဲ့ပါဒါမှလည်းကျွန်တော်မြန်မြန်အလုပ်လုပ်မှာပေါ့ဗျာနောက်မို့ဆိုကျွန်တော်လည်းဝိတ်နေလုပ်ဖြစ်မှာမဟုတ်ဘူးအဲ့တော့မြန်မြန်ကြည့်ချင်တဲ့ဆိုရင်တော့ဒီဗီဒီယိုရဲ့အောက်မှာပါမြန်မြန်သင်ပေးပါလို့ရေးခဲ့ပေးပါပြီးတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလည်း like တင်ခဲ့ပေးပါကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးပဲတက်တာပါ